Hello အားလုံးမင်္ဂလာခင်ဗျတိုင်းဆက်မြန်မာနေရောပြန်ကြိုဆိုလိုက်ပါရခင်ဗျဒီကြောင့်မျှဝေမဲ့အကြောင်းလေးကတော့ကျွန်တော် Messenger ပေါ့နော်ကျွန်တော် line တက်တဲ့ခါကြလို့ရှိရင်ကို line တက်နေတာပေါ့နော်တယောက်တည်းဝယ်မြည်စီခြင်းဆိုလို့ရှိရင်ကျွန်တော်ဘယ်လိုပတ်ရမလဲဆိုတော့ဒီတိုင်းလေးပဲဖြစ်ပါတယ်ခင်ဗျကျွန်တော်ပုံမှန်ဖြစ်ပေါ့နော်ကျွန်တော် Messenger မှာ line တက်လို့ရှိရင်ကျွန်တော်ကို line တက်တာမြည်စီခြင်းဆိုလို့ရှိရင်ကျွန်တော်active on ကျွန်တော်ပိတ်လိုက်လို့ရှိရင်ပေါ့နော်ကျွန်တော် line တက်တာကိုကို line တက်နေတာကိုကိုရဲ့ကောက်တဲ့ကလူတွေလည်းမမြင်ရဘူးကိုကောက်တဲ့လူ line တက်နေတာကိုလည်းကိုကလည်းမြင်ရမှာမဟုတ်ပါဘူးဒီဗီဒီယိုလေးမှာတော့ကျွန်တော်ပြောပြပေးသွားမှာတော့ကျွန်တော်တို့ line တက်နေတာကိုကိုမမြင်စေတဲ့လူတယောက်တည်းကိုပဲဘယ်လိုပဲရွေးပြီးတော့ဖျောက်ထားလို့ရလဲဆိုတာကိုကျွန်တော်အနေနဲ့ဒီဗီဒီယိုလေးမှာပြပြပေးသွားအောင်မို့ကျွန်တော်ဗီဒီယိုကိုစုံထိကြည့်ရှုပေးပါခင်ဗျဒီဗီဒီယိုလေးမစတင်မီကျွန်တော် channel ဖြစ်ကြတဲ့ TikTok Facebook YouTube နဲ့ Telegram channel တို့လည်း like and subscribe နှိပ်ပေးဖို့ကျွန်တော်အနေနဲ့တောင်းဆိုပါခင်ဗျlike and subscribe နဲ့တောက်ချင်းတောင်းလဲကျွန်တော်အနေနဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ရအောင်ခင်ဗျဒီဦးကျွန်တော်တို့ Messenger လေးကိုကျွန်တော်ဝင်လိုက်ပါခင်ဗျကျွန်တော် Messenger လေးရောက်ပြီဆိုလို့ရှိရင်ပေါ့နော်ကို line တက်တာကိုမမေ့စေချင်တဲ့အကောက်ကိုဖိနေလိုက်ပေါ့နော်ဖိနေလိုက်ကြိုက်ဖိနေလိုက်ဖိနေပြီးကျွန်တော်အောက်မှာ restrict ဆိုတာလေးရှိတယ်ခင်ဗျအကောက်လေးကျွန်တော်နှိပ်ပေးပါခင်ဗျကောင်းလေးပါဒါလို့ကိုကလည်းMessenger လေးပါပေါ့နော်ကိုစကားမပြောချင်တဲ့လူကိုဘယ်တော့လဲဘယ်လို့ရှင်ဘူးဒီတိုင်းလေးပဲစားလည်းမပြန်ပြီးတော့မပို့ချင်ဘူးဆိုလို့ရှင်ကျွန်တော် V-stick ကိုနှိပ်ထားပြီးလို့လည်းရပါတယ်ခင်ဗျကျွန်တော် V-stick ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာကျွန်တော် V-stick နှိပ်လိုက်ခါကျတော့ရှင်ကျွန်တော်ဒီမှာမရှိတော့ဘူးပေါ့နော်ပျောက်သွားပြီပေါ့နော်ပျောက်သွားကျွန်တော်တို့ကိုကဒီလူကိုကိုမပြောမယ်ကို line တက်နေတာကိုပြန်မြင်စေချင်တယ်ကို V-stick လောက်ထားတာကိုပြန်ဖော်စေချင်လို့ရှင်ကျွန်တော်ဘယ်နားမှာတော့ဖော်အောင်လဲဆိုတော့ကျွန်တော်အောက်မှာညာဘက်တောင်မှာ menu ဆိုတာလေးကျွန်တော်နှိပ်ပါခင်ဗျဘာတန်း3ချောင်းလေးနဲ့ပေါ့နော်အကောင့်လေးကျွန်တော်နှိပ်ပါခင်ဗျပြီးရင်ကျွန်တော်ဒီမှာ setting ဆိုတာလေးကိုကျွန်တော်ထပ်နှိပ်ပါခင်ဗျကောင်းလေးပါကျွန်တော်ဒီမှာရောက်ပြီလို့ဆိုရင်ကျွန်တော်အပေါ်လေးကို net setting ပေးပါခင်ဗျပေါ်လေး setting ပြီးကျွန်တော်ဒီမှာ privacy save ဆိုတာလေးရှိရမယ်အဲ့ပုံစံလေးနဲ့ပေါ့နော်အဲ့ကောင်လေးကျွန်တော်နှိပ်ပါခင်ဗျပေါ်လေးကိုကျွန်တော် setting လိုက်ပါခင်ဗျကျွန်တော်ဒီမှာကိုခဏကကို restrict လောက်ထားတဲ့ဟာကဘယ်မှာရှာလို့ရလဲဆိုတော့ကျွန်တော်ဒီမှာဒီမှာပေါ့နော်restrict အကောင့်ဆိုတာလေးရှိရမယ်အကောင့်လေးမှာကျွန်တော်ဝင်ပြီးတော့ကြည့်လို့ရပါတယ်ခင်ဗျကျွန်တော်အကောင့်လေးနှိပ်လိုက်မယ်ဒီမှာခုနကကျွန်တော်တို့restrict လောက်ထားတဲ့အကောင့်ဒီမှာပေါ်နေပြီလေဖြစ်ပါတယ်ကျွန်တော်အပြင်ကိုပြန်ရအောင်ဘယ်လိုပြလို့ရမလဲဆိုတော့ကျွန်တော်အကောင့်လေးအကောင့်လေးကိုကျွန်တော်နှိပ်လိုက်ပါခင်ဗျနှိပ်ပြီးကျွန်တော်အောက်မှာ connect news ဆိုတာလေးကိုကျွန်တော်ထည့်နေပြီပါခင်ဗျပြီးရင်ကျွန်တော်ဒီမှာလည်းပြီးသွားပြီလားဆိုတော့မပြီးပါကျွန်တော်ဒီနေ့ရောက်သွားဆိုလို့ရှိရင်ဒါမှပြီးသေးဘူးပေါ့နော်အောက်မှာ NV6 ဆိုတာလေးရှိတယ်ခင်ဗျအကောင့်လေးကျွန်တော်နှိပ်ပါခင်ဗျကောင်းလေးပါဒါဆိုရင်ကျွန်တော်တို့ကျွန်တော် restrict လောက်ထားတဲ့အကောင်ကိုကျွန်တော်ပြန်ပြီးတော့ဖြတ်ပြီးပြီပေါ့နော်အဲဆိုကျွန်တော်အပြင်ကိုပြန်ပြီးတော့ထွက်ကြည့်မယ်ဒီမှာတော့မရှိတော့ဘူးပေါ့နော်ဒီမှာဘာတစ်ခုမှမရှိတော့ဘူးဒီတော့ကျွန်တော်ပြန်ထွက်လိုက်မယ်ကျွန်တော်စာပို့တဲ့နေရာသွားမယ်ဒီမှာကျွန်တော်ခုနကကျွန်တော် restrict လောက်ထားတဲ့အကောင်ကျွန်တော်ဒီမှာပြန်ပေါ်လာပြီလေဖြစ်ပါတယ်ခင်ဗျဒါဆိုရင်ဒီနေ့ကကျွန်တော်တစ်မျိုးတည်းနဲ့တစ်ခါတည်းနဲ့ကျွန်တော်2မျိုးသုံးလို့ရပါတယ်ကို line တက်တာဝင်မြင်စီချုံဆိုရင်ဒီနေ့တိုင်းလေးလည်းသုံးလို့ရပါတယ်ကိုကဒီလူကိုကျွန်တော်တို့က block လည်းမ block ချင်ဘူးစားလည်းမပို့ချင်ဘူးဆိုလို့ရှိရင်သူစာပို့ရလဲကိုကလည်းမကြည့်ချင်ဘူးဆိုလို့ရှိရင် restrict လေးကိုကျွန်တော်နှိပ်ထားပြီးလို့လည်းရပါတယ်ခင်ဗျအားလုံးပဲလောက်တတ်ကြမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ခင်ဗျကျွန်တော်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်ဗီဒီယိုကြည့်ရှုသူအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျကျွန်တော်ရဲ့ channel လေးကိုလည်း like and subscribe နှိပ်ပေးဖို့ကျွန်တော်အနေနဲ့တောင်းဆိုပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်တွေ့ဆုံပါဦးမယ်ခင်ဗျ